¡Gracias!
なし震災が消えないに SOMA そはあれどっち泣けもいでんぴゃちょにパンミャーぽいねルーローカー진나로에뼈뼈내마음이아야야마소네종두에레나아테뼈괴미아치코가
Thank you.
မောချီလို့နဲ့ဆက်ကံများအတန်းလုံးဆွဲဆုံးချစ်စရာကောင်းတဲ့မင်းပြုတ်ရောရခက်ပြီးကိုယ့်ရဲ့ချစ်ဆုံးစိတ်ချီလက်ချီ Don't you like hey ဘေးရဘေးမှာပြဲကုန်ချီလောကကြီးရဲ့မင်းရှိခြင်းအားလုံးပြီးကိုယ့်တကောင်းလို့ပြမတဲ့တတိချင်းချင်းကနအားလုံးလဲကြောစားပြီးဖလို့ကြည့်ကောတယောက်တည်းစိတ်ကူးတဲ့ကောင်းနေစေညောညက်တော့အောင်လုံးလိုက်တဲ့ကောပဲငဲ့တွဲငဲ့တွဲဝဲအောင်ဘေးလိုက်ချိန်မှနေမဲ့ပြီးလုံးလိုက်ချက်နာသွားနဲ့လိုက်ကိုမောချင်နဲ့စုံပြသွားမှစိုးရိမ်ပြီးစာနာစနာအောင်အချင်းလဲအချင်းရဲ့မုန်းလို့သွားမလား
간자지모옹예예세세디가라이데디도Oh, so bad, what did you do?
Let's go.
We'll be right back.
ke twi bi dan pya ni re ku ba mya ma ke le mo myo de lan khwa twa re do nya in na nya le pyo pye ti do nya in na nya le pyo pye ti ye se kwe twa re chi do se mya pye ne do nya in na nya le pyo pye ti Oh, okay. Okay.